big EDD verification လောက်တာအတွက်ကျွန်တော်ဒီအခက်အခဲဖြစ်နေတဲ့လူတွေများတယ်ကျွန်တော်လာမေးကြတာလည်းများတယ်ပေါ့နော်ဆိုတော့ကျွန်တော်တယောက်ချင်းကိုရှင်းပြဖို့အတွက်ဆိုရင်အရင်များနေလို့ကျွန်တော်ဒီဗီဒီယိုထဲမှာကျွန်တော် big exchange မှာ EDD verification တင်တာကို step by step ကျွန်တော်တင်ပြပါမယ်ဆိုတော့ဒီကျွန်တော်တင်ထားတဲ့ဟာကိုကျွန်တော်ပြမယ်ကျွန်တော်တင်တယ်လို့ like တင်လို့ရပါတယ်ဘာတွေနဲ့တင်ရမလဲဘယ်လိုတင်ရမလဲဆိုတော့ကျွန်တော်ဒီဗီဒီယိုထဲမှာရှင်းပြပေးသွားပါမယ်ဆိုတော့ကျွန်တော်တို့အရင်ဆုံးဒီ big exchange တွေကိုသွားလိုက်မှာပေါ့နော် big exchange တွေကိုရောက်ပြီဆိုလို့ရှိရင်ဒီဟာကကျွန်တော်တို့home ထဲကိုရောက်သွားမယ် home ထဲကိုရောက်သွားရင်ဒီနေရာမှာရှိတယ်ကျွန်တော်တို့ဒီ profile ထဲကိုသွားလိုက်မယ် profile ထဲကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီနေရာမှာနောက်တစ်ဆင့်အနေနဲ့ဒီနေရာမှာရှိတဲ့ verify ဆိုတဲ့ထဲကိုသွားလိုက်မယ်ကျွန်တော်ဒီ verify ဆိုတဲ့ထဲကိုသွားမယ် verify ဆိုတဲ့ထဲမှာကျွန်တော်တို့ကဒီမှာကိုက POA လည်းမတင်ရသေးဘူးကျွန်တော်တို့ ED လည်းမတင်ရသေးဘူးဆိုရင်ဒီလိုမျိုးပေါ်နေမယ်ဒီလိုမျိုးပေါ်နေတဲ့နေရာမှာကျွန်တော်ဒီ verify နဲ့ကိုသွားလိုက်မယ် verify နဲ့ကိုရောက်ပြီဆိုလို့ရှိရင် तू က verify နဲ့သွားလိုက်ရင်ဒီနေရာမှာပြတယ်ပေါ့နော်ကျွန်တော် POA တင်ဖို့အတွက် proof of address တင်ဖို့အတွက်ကျွန်တော်ဒီမှာ accept document ဆိုပြီးတော့ပြထားတယ်ကျွန်တော်ဒီထဲမှာဆိုရင်ဘာတွေနဲ့တင်လို့ရမလဲဆိုရင်ကျွန်တော်တို့ utility base နဲ့တင်လို့ရမယ် bank statement တွေနဲ့တင်လို့ရမယ်ကျွန်တော်တို့ credit card statement နဲ့တင်လို့ရမယ်ကျွန်တော်တို့အခွန်ဆောင်ထားတဲ့ဟာတွေနဲ့တင်လို့ရမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့internet ဒါမှမဟုတ် cable ဒါမှမဟုတ်ကျွန်တော်တို့ပြောရမယ်ဆိုရင်ကျွန်တော်တို့ဒီ Wi-Fi base ဆောင်တဲ့ receipt တွေပြီးတော့လို့ရှိရင်ကျွန်တော်တို့ meter base ဆောင်တဲ့base receipt တွေနဲ့တင်လို့ရမယ်ပေါ့နော် POA တင်တဲ့နေရာမှာသူတို့လိုချင်တာကကျွန်တော်တို့ဒီ big KYC တင်တော့ကတင်ထားတဲ့ကိုယ့်ရဲ့နာမည်နဲ့ကိုလိပ်စာကိုလိုချင်တာပေါ့နော်ကိုနာမည်ပါရမယ်လိပ်စာပါရမယ်ဒါကလည်းကျွန်တော်တို့ဒီ government အတိအမှတ်ပြုထားတဲ့စာရွက်စာတမ်းတစ်ခုဖြစ်ရမယ်ပေါ့နော်ဆိုတော့ဒါကတော့ကျွန်တော်တို့ဒီစာရွက်တွေနဲ့ဒီစာရွက်စာတမ်းတွေနဲ့တင်လို့ရတယ်ဆိုတော့သူကပြပေးထားတယ်ဒီနေရာမှာကျွန်တော်တို့ကဒီမှာ unsupport document ဆိုပြီးတော့ရှိတယ်ဒီကတော့ကျွန်တော် screenshot တွေနဲ့တင်လို့မရဘူးပြီးတော့လို့ရှိရင် medical base နဲ့တင်လို့မရဘူးကျွန်တော်တို့ဒီတခြားဟာတွေနဲ့တင်လို့မရဘူးပေါ့နော်ဒါတွေနဲ့တင်လို့မရဘူးဒါတွေနဲ့တင်လို့ရဆိုပြောပြတယ်ပြီးတော့ရင်ကျွန်တော်တို့ကဒီမှာ next ကိုသွားလိုက်မယ် next ကိုသွားလိုက်ပြီဆိုရင်ဒီနေရာမှာ POA တင်ဖို့အတွက်ဒီနေရာမှာစပြီးတော့ရွေးလို့ရပြီဒီမှာ country ရွေးမယ် country ကတော့ကျွန်တော်တို့မြန်မာပေါ့နော်ဒီမြန်မာပဲထားလိုက်မယ်မြန်မာရွေးပြီးတော့လို့ရှိရင်ဒီ upload ဆိုတဲ့နေရာမှာကျွန်တော်တို့ကဒီကိုဖုန်းထဲမှာ bank statement ရှိရမယ် bank statement ရှိရဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ upload ဆိုတော့နှိပ်လိုက်မယ်နှိပ်ပြီးတော့လို့ရှိရင်ကျွန်တော်တို့ကဒီရွေးမယ်ပေါ့နော်ဘာရွေးရမလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာကိုgallery တွေကပဲဖြစ်ဖြစ်ကို file တွေကပဲဖြစ်ဖြစ်ကျွန်တော်တို့ဒီကိုရဲ့ bank statement ကိုရွေးပြီးတော့တင်ပေးလိုက်မယ်ကျွန်တော်ကဒီမှာရွေးပြီးတင်ပေးပြီးတော့လို့ရှိရင် तू ကဒီခဏလောက်စစ်ပြီးတော့ဒီနေရာမှာအမှန်ချစ်လေးနဲ့ကိုတင်ထားတဲ့ဟာကိုပြရတယ်ပေါ့နော်ကိုတင်ထားတဲ့ စာရွက်စာတမ်း file ကိုဒီနေရာမှာပြရတယ်ပြီးတော့လို့ရှိရင်ဒီနေရာမှာအမှန်ချစ်အစိမ်းရောင်လေးတွေ့ပြီဆိုရင်ကျွန်တော်ကဒီမှာ next ကိုသွားလိုက်မယ် next ကိုသွားပြီးတော့လို့ရှိရင်ကျွန်တော်ကနောက်တစ်ခုအနေနဲ့ SOF တင်ရမယ် source of fund ပေါ့နော် SOF တင်တာလဲSOF ကကြတော့ကိုကဒီ big ထဲကိုလာတဲ့ငွေတွေကဘယ်ကနေလာလဲဆိုတော့သူတို့ကစစ်ချင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့က SOF fund ကိုဒီနေရာမှာ source of fund ရွေးလိုက်မယ်ဒီနေရာမှာ please select ဆိုတဲ့နေရာမှာကျွန်တော်တို့ကဒီမှာနှိပ်လိုက်မယ်နှိပ်ပြီးတော့လို့ရှိရင်သူကဒီလိုမျိုးလေးပေါ်လာမယ်ပေါ့နော်ကျွန်တော်တို့ကဒီမှာ saving လားကျွန်တော်တို့ salary လားကို saving လုပ်ထားတဲ့ငွေတွေကနေပြီးတော့ကျွန်တော်တို့ big ထဲကိုလာနေလားဒါမှမဟုတ်ကိုရတဲ့လစာနဲ့လာတာလားဒါမှမဟုတ်ကျွန်တော်တို့ဒီမှာ corporate တွေရှိမယ် investment gift loan အများကြီးရှိမယ်ပြီးတော့လို့ရှိရင် real estate ရှိမယ်ပေါ့နော်ဒီနေရာမှာကိုကတင်ရတာအလွယ်ဆုံးကတော့ကျွန်တော်တို့ bank statement နဲ့တင်တာလွယ်တယ်ဒီကို့မှာဒီ bank account လည်းမရှိဘူး bank statement လည်းမရှိဘူးဆိုရင်တော့ကျွန်တော်ဘယ်လိုလုပ်လို့ရသေးလဲဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်လောက်တာကတော့ဒီမှာ saving နဲ့ပဲတွားလိုက်တယ်ဘာလို့လဲဆိုတော့ကျွန်တော် big ထဲကိုထည့်တဲ့ငွေတွေကကျွန်တော် Binance ထဲမှာကျွန်တော်စုထားတဲ့ Binance N ထဲမှာထည့်ထားတဲ့ငွေတွေကနေပြီးတော့ကျွန်တော် Binance ထဲကနေပြီးတော့ big ထဲကိုလွှဲရတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ Binance ထဲမှာကျွန်တော်တို့ကထုတ်လို့ရတယ်ကိုယ့်ရဲ့နာမည်ရယ်ကိုယ့်ရဲ့ email ရယ်ကိုယ့်ရဲ့လိပ်စာရယ်ပါတဲ့ကျွန်တော်တို့ file နေနဲ့ထုတ်လို့ရတယ်အဲ့ဟာကိုကျွန်တော်နောက်ထပ်ရှင်းပြပေးသွားမယ်ဒီနေရာမှာကျွန်တော်က saving ကိုရွေးလိုက်မယ် saving ကိုရွေးပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီမှာဒီ saving ကကြတော့ကျွန်တော်ဒီကိုကဒီ POA တင်တဲ့နေရာမှာ bank statement နဲ့တင်ထားလို့ရှိရင်ဒီနေရာမှာ source of fund မှာလည်းကျွန်တော်တို့ကဒီ saving ကိုရွေးပြီးတော့ဒီ bank statement နဲ့ပဲတင်လို့ရတယ်အဲ့လို bank statement နဲ့တင်နေရမရှိဘူးဆိုရင်ကျွန်တော်တို့ဒီ saving ကိုရွေးလိုက်မယ်ရွေးပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီ saving ကိုရွေးပြီးသွားလို့ရှိရင်ဒီနေရာမှာ upload method ရွေးရတယ်ပေါ့နော်ကျွန်တော်တို့ဓာတ်ပုံရိုက်ပြီးတင်မလားဒါမှမဟုတ်ကို Evan နဲ့တင်မလားကို file ထဲမှာရှိတာပေါ့နော်ဒါကတော့ကိုတင်မဲ့စာရွက်စာတမ်းရှိတဲ့နေရာကိုရွေးပြီးကိုကဓာတ်ပုံရိုက်ပြီးသားရှိလို့ရှိရင် Evan နဲ့ကကိုရိုက်ထားတဲ့ပုံရွေးပြီးတင်လို့ရမယ်ဒါမှမဟုတ်ကိုကမရှိသေးဘူးဆိုရင်လည်း
take a photo ရွေးပြီးတော့ဒီကိုယ့်ရဲ့စာရွက်စာတမ်းကိုဓာတ်ပုံရိုက်ပြီးတင်ပေးရမယ်နောက်တစ်ခုကကျတော့ slash file ပေါ့နော်ကိုတင်မဲ့စာရွက်စာတမ်းကိုယ့်ရဲ့ဖုန်းထဲက file ထဲမှာရှိလို့ရှိရင်ကျွန်တော်တို့ကဒီ file ကိုတင်ပေးရမယ်ဒါကိုရွေးပြီးတော့တင်ပေးရမယ်ကျွန်တော်ကတော့ဒီနေရာမှာ Binance တဲကငွေတွေကိုကျွန်တော်က Bitget ထဲကိုလွှဲရဖြစ်တဲ့အတွက်ကျွန်တော်ရဲ့ source of fund က Binance ကနေလာတယ်ကျွန်တော်ဆိုတော့ကျွန်တော်က Binance ရဲ့ simple n ထဲမှာကျွန်တော်ထည့်တဲ့ history တွေအကုန်လုံးကိုကျွန်တော် statement ထုတ်လိုက်တယ်ကျွန်တော် statement ထုတ်ပြီးတော့ဒီမှာ upload လုပ်လိုက်တယ်ပေါ့နော်ဒီ upload ဆိုတာနှိပ်ပြီးတော့ကျွန်တော်ဒီမှာတင်ပေးလိုက်တယ်ဒီ Binance တဲက simple n ရဲ့ statement လိုမျိုးဘယ်လိုထုတ်ရမလဲဆိုတာကျွန်တော်ပြီးရင်ပြပေးမယ်ဒါတွေကုန်တင်ပြီးသွားရင်ကျွန်တော်စမ်းတော့လို့ပဲဒီနေရာမှာ amount လေးပေါ်လာလို့ရှိရင် next ကိုသွားလိုက်မယ် next ကိုသွားပြီးသွားလို့ရှိရင်နောက်တစ်ခုကတော့ SOW ပေါ့နော် source of wealth SOW ကလည်းဒီလိုပဲကျွန်တော်တို့ကဒီကိုမှငွေကိုရဲ့ source ပေါ့နော်ကိုရဲ့ဒီကျွဲကိုမှရှိတဲ့ငွေတွေရဲ့ source ကဘယ်ကလာလဲဆိုတော့ तू ကသိချင်တာဆိုတော့ကျွန်တော်ကဒီနေရာမှာဒီ source of wealth ဆိုတဲ့နေရာမှာကျွန်တော်ဒီနေရာမှာ please let ဆိုတာလေးတစ်ချက်နှိပ်လိုက်နှိပ်ပြီးသွားလို့ရှိရင်ဒီမှာစမ်းတော့လို့ပဲကျွန်တော်တို့ဓာတ်ပုံရိုက်ပြီးတင်မလား album နဲ့ရှိပြီးသားပုံတင်မလားဒါမှမဟုတ် file နဲ့ပုံတင်မလားပေါ့နော်ကိုကြိုက်တာကိုရွေးလိုက်မယ်ကျွန်တော်ကတော့ဒီ file နဲ့ပဲရွေးလိုက်မယ်ရွေးပြီးသွားလို့ရှိရင်ကျွန်တော်ကဒီမှာဒီ file ကျွန်တော်ကတော့ file ထဲမှာရှိလို့ file ကိုရွေးလိုက်မယ်ရွေးပြီးသွားရင်ဒီနေရာမှာကျွန်တော် file ထဲမှာကျွန်တော်စိတ်ထားရှိတယ်ကျွန်တော် Binance ကနေပြီးတော့ထုတ်ထားတဲ့ဟာပေါ့နော် Binance ကနေပြီးတော့ကျွန်တော် statement လိုမျိုးထုတ်ထားတဲ့ဟာရှိတယ်ဆိုတော့ဒီ file လေးကိုတစ်ချက်ရွေးပြီးတော့ open လုပ်လိုက်မယ်ဆိုလို့ရှိရင်ဒါပြီးသွားပြီပြီးသွားလို့ရှိရင်ကျွန်တော်ဒီနေရာမှာရှိတဲ့ဒီ file ကိုရွေးပြီးတော့တင်လိုက်မယ်တင်ပြီးသွားလို့ရှိရင်ကျွန်တော်က submit လုပ်လိုက်လို့ရှိရင်ဒီလိုမျိုးလေးပေါ်လာလိမ့်မယ် under review ဆိုပြီးတော့ဒီနေရာဒါဆိုရင်ကျွန်တော်တို့ကကိုတင်ပြီးသွားပြီကိုမှရှိတဲ့ chat တွေကိုတင်ပြီးသွားပြီဒီနေရာမှာရောက်လို့ရှိရင်ကိုက okay ကိုနှိပ်ပြီးတော့ကျွန်တော်စောင့်နေလို့ရတယ်ဒါကဘယ်လောက်စောင့်ရမလဲပေါ့နော်ဘယ်လောက်စောင့်ရမလဲဆိုတော့ကျွန်တော် EDD တင်တာကနည်းနည်းတော့အချိန်ကြာတယ်အချိန်ကြာတော့မှကိုကမြန်မြန်ရကျင်လို့ရှိရင်ကျွန်တော်နီလန်းရှိတယ်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ပြပေးမယ်ဆိုတော့ကျွန်တော်တို့ကဒီဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်တို့ရဲ့ဒီ Bitget မြန်မာ group ထဲမှာကျွန်တော် link တစ်ခုချပေးထားတယ် Telegram မှာပေါ့နော်ဒီထဲမှာကိုကဒီ Bitget မြန်မာ community ထဲမှာကျွန်တော်ဒီ group link ကိုလည်းကျွန်တော်စီကိုလာ down လုပ်လဲရတယ်ကျွန်တော် comment မှာလည်း link ချပေးထားမယ်ဒီ group ထဲကိုသွားလိုက်မယ် group ထဲမှာ general ထဲမှာသွားလိုက်မယ်သွားလိုက်လို့ရှိရင်ဒီမှာ link တစ်ခုရှိရယ် Google form လေးတစ်ခုရှိရယ်ဒီ form လေးကိုကျွန်တော်ဒီ form ထဲကိုသွားလိုက်မယ်ဒါကတော့ကို EDD တင်ပြီးလို့ရှိရင်ကိုမြန် verification အောင်မြန်သိအောင်လို့ကျွန်တော်ဒီထဲမှာကိုရဲ့ user ID ရယ်ကိုတင်ထားတဲ့ chat တွေရောဒီ form ထဲမှာဖြည့်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ဒီ Bitget ကစစ်ဆေးတဲ့လူတွေကိုကျွန်တော်ညီကိုတို့ကျွန်တော်တို့ဒီ form ထဲမှာဖြည့်ပြီးတာနဲ့ကျွန်တော်ဒီ form ထဲမှာဖြည့်ထားတဲ့အကြောင်းကိုကျွန်တော် Bitget ကစစ်ဆေးတဲ့လူတွေကိုလမ်းပြောပေးမယ်သူတို့ကနေပြီးတော့မြန်စစ်ဆေးပြီးတော့ဒီ form ထဲမှာပဲကိုယ့်ရဲ့ user ID ဘေးမှာသူတို့ကဘာတွေလိုအပ်နေသေးလဲဘာတွေကမှားနေလဲဆိုတော့ဒီ form ထဲမှာfeedback အနေနဲ့ပြန်ရေးပေးတယ်အောင်ပြီဆိုရင်လည်းကိုသူတို့ပြန်ရေးမပေးတော့ဘူးချက်ချင်းပဲကျွန်တော်တို့ verification pass ဖြစ်သွားတယ်ပေါ့နော်ဆိုတော့ဒီ form ထဲမှာဖြည့်ရင်တော့ဒီကိုတင်ထားတဲ့အကြောင်းဖြည့်ရင်ကျွန်တော်တို့ဒီ Bitget ကစစ်ဆေးတဲ့လူတွေမြန်စစ်ဆေးပေးတယ်ပေါ့နော်ဆိုတော့အချိန်ကြာကြီးစောင့်ကြမလို့ဆိုတော့ဒီ Google form link ကိုကျွန်တော် comment မှာချပေးထားမယ်ဒါမှမဟုတ်ဒီကျွန်တော် Bitget မြန်မာ group link ကိုကျွန်တော်ဒီထဲမှာချပေးထားမယ်ဒီ group ထဲမှာသွားပြီးတော့တင်လို့ရတယ်ဆိုတော့ဒီ form ထဲကိုရောက်ပြီဆိုလို့ရှိရင်ဒီမှာ तू ကမြန်မာ EDD feedback ပေါ့နော်မြန်မာ user တွေအတွက် तू ကလုပ်ပေးထားတဲ့ form ဖြစ်တယ်ဆိုတော့ဒီနေရာမှာဘာတွေဖြည့်ရမလဲဆိုရင်ဒီနေရာမှာတော့ K1 channel ပေါ့နော် K1 channel ဆိုတာကဘာဖြည့်ရမလဲဆိုရင်ကျွန်တော်ရဲ့ user ကျွန်တော်ရဲ့ Bitget code နဲ့ Bitget account လုပ်ထားလို့ရှိရင်ကျွန်တော် crypto node ပေါ့နော် crypto node လို့ဖြည့်လိုက်ပြီးတော့လို့ရှိရင်တခြားကိုဖွင့်ထားတယ် K1 ရဲ့ link နဲ့ဖွင့်ထားတာမဟုတ်ဘူးဆိုရင်ဒီနေရာမှာ NA ဆိုပြီးတော့ပဲရေးလိုက်ပေါ့နော်ကျွန်တော်တို့ပြီးတော့လို့ရှိရင် UID မှာကိုယ့်ရဲ့ user ID ပေါ့နော်ကိုယ့်ရဲ့ user ID 12356ဆိုလဲ12356ကိုယ့်ရဲ့ user ID ရှိမယ်ကျွန်တော်ဒီ user ID ကိုဒီနေရာမှာရေးပေးမယ်ရေးပြီးသွားလို့ရှိရင် KYC status ပေါ့နော် KYC status ကကိုကပထမမှာမှတ်ပုံတင်တာမှမဟုတ် license နေနဲ့တင်ထားလို့ရှိရင်ကိုက verify ဖြစ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီမှာ pass ဆိုပြီးတော့ရွေးလိုက်မယ်ပေါ့နော်ရေးလို့လည်းရတယ်ရွေးလို့လည်းရတယ်ဒါလေးတစ်ချက်နှိပ်လိုက်လို့ရှိရင်သူက fail ရယ် pass ရယ်ဆိုပြီးတော့ရှိတယ်ကျွန်တော်တို့ကိုက KYC အောင်ပြီးသားဆိုလို့ရှိရင် pass ကိုရွေးလိုက်မယ်ရွေးပြီးသွားလို့ရှိရင်ဒီမှာကနောက်တစ်ဆင့်အနေနဲ့က KYC stat status ပေါ့နော်သူကကျွန်တော်တို့က KYC ပဲအောင်သေးတယ်ဆိုလို့ရှိရင် level 1ကိုရွေးမယ်ကိုကမဟုတ် KYC ရော POA ရောအောင်ပြီးသွားလို့ရှိရင် level 2ကိုရွေးမယ်အကုန်လုံးအောင်ပြီးသွားလို့ရှိရင်တော့ဒီမှာ
ကိုက POA ပဲ POA ရဲ့ POA တင်ထားတယ် EDD တင်ထားတယ်ဆိုလို့ရှိရင်ကိုက level 2နဲ့3ကိုစစ်ဆေးခိုင်းနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ကိုက level 2ကိုရွေးမယ်ဥပမာဗျာကိုက KYC အောင်ပြီးသွားပြီကိုကအခုလောလောဆယ် POA ရဲ့SOF တွေ SOW တွေတင်ထားတယ်ဆိုလို့ရှိရင် level 2ကိုကစစ်ဆေးခိုင်းနေတာကကိုက KYC level 1ကိုစစ်ဆေးခိုင်းနေတာမဟုတ်ဘူးကိုက level 2နဲ့ level 3ကိုစစ်ဆေးခိုင်းနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာ level 2ကိုရွေးလိုက်မယ်ကိုစစ်ဆေးခိုင်းရင်တဲ့ level ကိုရွေးရမှာဖြစ်ပါတယ်ကိုက KYC အောင်ပြီးသွားရင် level 1ရွေးရမှာမလို့တော့ဘူးကျွန်တော် level 2 level 3ကိုရွေးလို့ရတယ်ပြီးတော့လို့ရှိရင်နောက်တစ်ခုက check in detail ပေါ့နော်ဒီနေရာမှာဆိုရင်ကျွန်တော်တို့က KYC level 1က approve ဖြစ်ပြီးသွားပြီကိုက KYC level 1 approve ဖြစ်ပြီးသွားပြီ level 2ရယ် level 3ရယ်ကိုတင်ထားတယ် POA တွေ SOF တွေတင်ထားရဆိုရင်ဒီနေရာမှာကိုတင်ထားတဲ့အကြောင်းတွေရေးမယ်ကိုကဘာနဲ့တင်ထားရလဲပေါ့နော် bank statement နဲ့တင်ထားရင် bank statement နဲ့တင်ထားတယ်ဘာညာရွေးလိုက်မယ်ရွေးပြီးတော့လို့ရှိရင်ကိုကဒီနေရာမှာ date submit ပေါ့နော်ကို EDD တင်ထားတဲ့ date ပေါ့နော်ကိုထားပါတော့ဒီနေ့August 9ရက်နေ့တင်ထားလို့ရှိရင်ကျွန်တော်ကဒီနေရာမှာကိုတင်တဲ့ရက်ပေါ့နော်ဒီနေ့မှတင်တယ်ဆိုရင်9ရက် August 9ရက်နေ့2026ဆိုပြီးဒီနေရာမှာရေးလိုက်မယ်ရေးပြီးတော့လို့ရှိရင်ဒီနေရာမှာကကျွန်တော်တို့ဘာနဲ့တင်တာလဲပေါ့နော်ကိုက bank statement နဲ့တင်တာလားကိုက page လာစာရထားတဲ့ page slip နဲ့တင်တာလားဒီနေရာမှာရွေးလိုက်မယ်ကိုကဒီ KYC တင်ထားတဲ့ national ID ဆိုရင်လည်းကိုမှတ်ပုံနေနဲ့တင်ထားရင် national ID ဒါမှမဟုတ် license နဲ့တင်ထားရင် license ပြီးတော့လို့ရှိရင် bank statement ဘာညာရွေးလိုက်မယ်ရွေးပြီးတော့လို့ရှိရင်ကိုကနောက်တစ်ခုအနေနဲ့ဒီနေရာမှာ तू ကစစ်ပေးတယ်ကိုတင်ထားကြောင်းရေးထည့်ပြီးတော့လို့ရှိရင် तू ကစစ်ပေးတယ်စစ်ပေးပြီးတော့လို့ရှိရင်ဘာလုပ်သေးလဲဆိုလို့ရှိရင် तू ကကျွန်တော်စစ်ပေးပြီးတော့လို့ရှိရင်ဒီနေရာမှာ तू ကပြန်ပြီးတော့ရေးပေးတယ်ပေါ့နော်သူတို့စစ်ထားတဲ့အကြောင်းပြန်ရေးပေးတယ်ကိုကဒီ reject ဖြစ်သွားရလို့ရှိရင်ကိုကဘာကြောင့် reject ဖြစ်တာလဲဆိုပြီးတော့ဒီနေရာမှာသူတို့ကစာနဲ့ရေးပေးထားတယ်ဒီနေရာမှာဘာတွေလိုအပ်နေလဲဘာတွေလိုအပ်နေလဲဘာတွေမှားနေလဲဆိုတော့ရေးပေးတယ်ဒီစာတွေကိုဖတ်ပြီးတော့ကိုကသူတို့ပြောတဲ့လိုအပ်နေတဲ့ချက်တွေကိုထပ်ထည့်မယ်ကိုမှားနေတဲ့ချက်တွေကိုပြင်ပြီးတော့ပြန်တင်လို့ရမယ်ကိုအကုန်မှန်နေဆိုရင်လည်းသူတို့အနေနဲ့တခါတည်း pass လုပ်ပေးလိုက်မှာပေါ့နော်ဆိုတော့ဒီ form ထဲမှာဝင်ပြီးတော့ဖြည့်လို့ရတယ်ကိုက EDD တင်ပြီးတော့လို့ရှိရင်မြန်စစ်စစ်ပြီးတော့မြန် pass ဖြစ်ချင်ဒီ form ထဲမှာဝင်ဖြည့်ပေါ့နော်ဒါကတော့ကျွန်တော်ဒီ link ကိုတော့ဒီ group ထဲမှာထည့်ပေးထားတယ် group ထဲမှာပို့ပေးထားတယ်ဒီ group ထဲမှာကျွန်တော်ဝင်ပြီးတော့ဒီ link ထဲမှာဖြည့်ပေါ့နော်ဆိုတော့ကျွန်တော်ဒီ EDD verification backup မှာဘယ်လိုတင်ရမလဲဆိုတာကိုနားလည်မယ်ထင်ပါတယ်ဆိုတော့ကျွန်တော်ပြသွားတဲ့စမ်းတော့ step by step ပေါ့နော်ဒီမှာဆိုရင်